grammar no sooner than Olivia ဖြစ် လင် ဖြစ် ချင်း မကြာမီ part 4 ကြောင် finish ပြီးဆုံး ဖြစ်စု ပါ each sentence ဝကြ တကြောင်းစီကို in such a way နည်းလမ်း တစ်ခုစီ ဖြင့် that it means exactly တိတိကျကျ အဓိပ္ပာယ် ထွက်စေသော the same as ထပ်တူ ထပ်မြ တူညီအောင် the sentence that is given Peter to ဝကြနေ Number 4, as soon as PPG, I had taken the medicine. Di seo, jano tau PPG. Si tau dao, taken e, tomoare. Taken a pomaam yu di zre di ve yu me. Di si tau dao ne pate, taken o ve, tomoare. Take, took, taken o, tomoare. Ra si tau PPG ma ve, I felt, jano kanzala yare, relief. Si tata ya jara, si lum yo dora. စိတ်ခံစားချက်ပေါ့သွားတာဥပမာကျတော့ from the pain ဆို နာကျင်ကြိုက်ခဲမှုမှဆိုတော့နာကျင်ကြိုက်ခဲတဲ့ဒဏ်မှလွတ်မြောက်သွားတယ်အဲ့လိုလွတ်မြောက်တော့ကိုခံစားလိုက်ရတယ်လို့အတိပဲရတယ်အဲ့ဒါကို no sooner နဲ့ဖြစ်ဆိုရမှာဖြစ်တယ်ဖြစ်ပုံဖြစ်နည်းမေးပုံမေးနည်းနှစ်မျိုးရှိတယ် as soon as အစား no sooner တစ်မျိုး just when အစား no sooner တစ်မျိုးအဲ့ဒီ as soon as တွေ just when တွေကို ဖြုတ်ပြရမှာဖြစ်တယ်။ဒါအောင် as soon as ကိုဖြုတ်ပြရမယ်။သူ့အစား no sooner နဲ့ဖြေပေးရမှာဖြစ်တယ်။head ပါမှာပါကြည့်။head ပိုင်း head ကိုသုံးမယ်။head မပိုင်း did ကိုသုံးမယ်။အဲ့ဒါဒီမေးခွန်းထဲမှာ head ပါမှာပါကြည့်ရမယ်။ကြည့်တဲ့အခါဒီ colonel sheet ကဖြုတ်လိုက်တဲ့နောက်ကဂျားထဲမှာရှိတဲ့စာသားကိုဒါလေးကြည့်ရမှာဖြစ်တယ်။နောက်စာကြောင်းနဲ့မဆိုင်ဘူး။အဲ့တော့ sheet စာကြောင်းမှာ head ပါနေတာကိုတွေ့တယ်။ဒါကြောင့် head ကိုပြန်သုံးရမှာဖြစ်တယ်။head ပိုင်း head ကိုသုံးမယ်။ Megona ma had by no sooner had subject verb 3. Verb 3 is a verb EDEN. Megona ma had ma by no sooner did subject verb 1. Verb 1 is a verb infinitive. Erahu Megona ma had by the jamalu no sooner had subject verb 3 na piyama pide. Padua subject le, pyolele chema pola de aya subject. Had ya nauga amena verb 3 layare. Taken a verb 3. I taken a patate verb di li myo salon pyo chi ma soin take took taken taken verb you di saung yet di se taw di pisi ta khu khu soin you di ke alok kaisa ta khu ye chu da lo ba lo ye mo chu da lo lan shao da lo so saung yet di se jain na taw di alo de be ya da take took taken taking ye thong mon thong ni a de be thong myo tui ya ku de ma soin se taw da ba အဲ့တော့စေးတောက်သည်ဆိုတဲ့အဓိပ္ပာယ်ရတဲ့ verb 3 အဲ့တော့ဖြေရမှာ no sooner had subject verb 3 ဒါဆိုဒီနေရာမှာ subject ထားပေးရမယ် subject က i ဆိုတော့ဒီနေရာမှာ i ကိုရွှေ့ပြီးရေးမယ် ပြီးရင်နောက်က verb 3 လိုက်ရမှာဖြစ်တယ် verb 3 ဆို verb ede ပေါ့အဲ့တော့ taken ကိုပြန်ပြီးသုံးပေးရမှာဖြစ်တယ် ဘာကြံသေးလဲ the medicine ကြံသေးတယ် အဲ့တော့ comma အထိကြံတာကူရမယ် အဲ့ the medicine ဒီ comma ရောက်တဲ့အထိ ကူပေးရမယ် ကူပေးပြီးတော့မှ ဒီနောက်မှာ when at comma then ပြောင်းပေးရမယ်ဒီနေရာမှာ when ဆိုရင် then ပြောင်းမယ် comma ပါလာရင် then ပြောင်းမယ် then ကဘယ်လိုပေါ့လဲ th then now comma ကို then ပြောင်းပေးပြီးရင်ကျန်တာကူးချအဖြစ်အရအဆုံးသတ်မှာ full stop ချဆိုကျန်တာ I felt relieved from the pain ဆိုကျန်တယ်အဲ့ဒါကိုကူးပြီးတော့ full stop ချပေးရမှာဖြစ်တယ်ဒါဆိုဒီပုံစံလေးကိုအားလုံးနားလည်မယ်လို့ယူဆပါတယ်